မက္ဆီကိုမှာပြီးခဲ့တဲ့မတ်လကမားရှလာကစတင်ပြီးလို့အလုပ်ကံဆုံးရှုံးမှုပေါင်းကတသန်းကျော်ရှိသွားခဲ့ပြီးဂျွန်လာ73ရက်နေ့ကရိုက်တာတဲ့င်းကပေါ်ပြပါဗါဒ်မားရှလာနှောင်းပိုင်းကနေစပြီးတော့အသွါလာကန်တတ်ချက်တွေလော့ကဒေါင်းချထားမှုတွေအများအပြားပြုလုပ်ခဲ့တဲ့အတွက်ကြောင့်လက်တင်အမေရိကရဲ့ဒုတိယအကြီးဆုံးစီးပွားရေးနိုင်ငံဖြစ်တဲ့မက္ဆီကိုမှာဆယ်စုနှစ်အတွင်းမှာစီးပွားရေးကျဆင်းနေတာပါမေလထဲမှာပဲအလုပ်ကံပေါင်း3000 4000ကျော်ဧပြီလမှာဆိုရင်တော့9000ကျော်နှုန်းနဲ့မားရှလာထဲမှာ Hello ဆ e ုံးဆုံ e းသူကတသိန်း3000ကျော်ပါတယ်။မက္ဆီကိုမှာစားက oh ြုံနဲ့အခွန်ပေးပြီးတော့စ e ောင့်ပြီးလ e ုပ်ရတဲ so ့ပုံမှန်အလုပ်တွေရှိသလိုငွေသားနဲ့ပဲရှင်းပြီးတော့လုပ်ရတဲ့ဈေးတဲ့ marketing တမလတ်မှုပညာတွေလိုအလုပ်အတိုင်း informal job တွေလည်းရှိပါတယ်။နိုင်ငံတွင်လုပ်သားအင်အားရဲ့ထက်ဝက်ကျော်ကစားကြုံနဲ့မဟုတ်တဲ့နေစား labor ရှင်စနစ်နဲ့လုပ်နေတယ်လို့ဆိုပါတယ်။ မက္ကီကိုအစိုးရကစီးပွားရေးကိုတဆင်ချင်းပြန်ဖွဲ့မှုကိုဂျွန်လာတရက်နေမှာစတင်ခဲ့ပြီးတော့မရှိမဖြစ်လုပ်ငန်းတွေဖြစ်တဲ့ကားထုတ်လုပ်ရေးနဲ့သတ္တုတွင်းလုပ်ငန်းတွေကိုပြန်လဲပြီးတော့လေပတ်ခွင့်ပြုခဲ့တာလို့ရိုက်တာကဖော်ပြပါပါတယ်ရှင်။